တာ59တော့ပါဆိုကောက်ကောက်လေးပဲကျန်တော့မြင်းကြီးနာကောက်ကောက်လေးပဲကျန်တော့ဘမောကောက်ကောက်လေးပဲကျန်တော့တယ်ကွာမင်းအဲ့လိုမျိုးခြေနေတိဖြစ်သွားတယ်အဲ့ရှိမှရှိတဲ့ခုနလိုဂါကန်တို့စမာဂီတို့အဲဝါရှောင်ပါညာအဲ့လိုမျိုးဒါလဲလုံကန်တို့ရဲ့နန်းဆန်းရဲ့အဲ့ဟာတွေအကုန်လုံးရှေ့မြစကန်တွေအကုန်လုံးကုန်ပြီဒီဘက်စိန်လုံးတကြောဆိုအကုန်ပြောင်းရောယုံစိန်လုံးကြောက်စကန်အကုန်အခုမိုးမောက်ကုန်ပြီးရင်ဟိုဘက်မန်စီဘက်ဆိုပုံတော့မယ်ဟုတ်ရှေးမြဟာရီအကုန်လုံးအဲဒီဘက်လာမယ်စင်ကာဘက်ကဟာရီဆိုကိုတဲ့ကြီးမင်းကွင်ရအကောင်းနေမင်းကွင်ရအကောင်းနေမနေ့က3နှစ်တကြီးအရွှေချောင်းမင်း3နှစ်တကြီးကြာသွားပြီအေးအဲ့မန်စီမှာဆိုရင်လည်းသူကဒီကနာ36ရဲ့မန်စီမျိုးမှာရဲစခန်းကိုပါဝင်တိုက်နေဆိုငါတော့မရောက်ဘူးပေါ့တကယ်ကြီးအဲ့တော့အဲ့လားဒီတကယ်ချင်းလဲတန်ရသူကဘယ်လိုလဲဆိုတော့ငါတို့ဟိုဘက်ကလာမယ်ဆိုရင်ဒီမန်စီမှာသူက36အချင်းအဲ36ပြီးမှသူက61အဲ61ပြီးမှသူက49ပြီးရင်ပမောအဲပမော49ကလည်းပမောနဲ့ကက်ရတယ်မျိုးထွက်လေးတယ်အဲ့ကြတော့ဒီမန်စီမှာ36ကိုအခု36တော့မရသေးဘူးဒါကာကင်းတွေကိုကြိတ်ပြလိုက်ပြီအရင်တော့အဲ့လိုမျိုးကိုမထားတာอ๋อだไอ้ดีโลမျိုးတွေဖြစ်လာပြီဆိုတော့အခါကြောင့်မှသာไอ้ဒီဝင်လာနိုင်တဲ့လမ်းကြောင်းနေမှာသူကာကင်းနေထုတ်ပြီးတော့ထားတာအခုတစ်ခါတော့ငါပြောကွာ3-1ကိုတန်မှုဘန်ကာပြီးပြီးတည်တယ်တော့ကွာไอ้တက်အခုไอ้တက်ပြင်းပြင်းခံနေရပြီပြင်းခံနေရဆိုတော့ไอ้တက်တွေမှာလည်းပြောတဲ့ညာသူကဟိုးရင်เนี่ยသူကဒီတက်ကအင်အားတွေကိုဟိုနေရာထုတ်နှုတ်ထားတာဒီနေရာထုတ်ထုတ်ထားရှိတယ်ဟိုတလောကဆိုရင်ငါတို့6-1ကစင်ကန်းစင်ကန်းတတားမှာထားတဲ့ဟာပြင်းပလိုက်တယ်လိုးခွဲတွေကခြင်ပလိုက်တယ်အဲ့တော့6-1ကအင်အားမကျန်တော့အဲ3-1ကလည်းအဲ့လိုပဲအဲအဲ့ခိုးနေရထားတဲ့ဒီနေရထားတဲ့စကန်းနေအကုန်လုံးအခုကြိတ်လိုက်တယ်အဲ3-1ကလည်းအင်အားမကြံတော့ကြံတော့ဆိုတာဆက်တိုက်ငါကတော့ဆက်တိုက်လို့ပြောမှာနော်ဟာလေဆက်တိုက်သေးချာမဟုတ်ရအောင်သေချာမဟုတ်ရအောင်6-1လည်းအဲ့လိုသေချာမဟုတ်ရအောင်နောက်ဆုံးဘလို့ရောင်ဖြစ်လာလဲဆိုတော့တခါမှမကြဘူးတဲ့ဟာတွေကအဲ6-1တော့3-1ကိုတော့ရှိမှာဘေဂိတ်တွေပိတ်တယ်ဆိုတာငါတို့အရင်တော့ရှိကားတွေလာရင်ကိုယ့်ပတ်ပြီးဝင်ရတာဟုတ်အဲ့လိုပုံစံမျိုးဟိုတလောကဖြစ်သွားတာဆိုတော့တန်ညိုးကြီးတားလာအမ်မြင်မှုတယ်မြင်မှုလမ်းလမ်းကြီးကိုကွာအဲဟိုဘက်ထိတ်နေဒီဘက်ထိတ်ကွာအတန်ကျိုးကြီးနဲ့ပိတ်ပြီးတော့ခတ်ထားတာလမ်းကိုတော့ခတ်တာငါတကားငါမကြောက်ကွာတအဲ့လိုမျိုးလမ်းကြီးပိတ်ပြီးဘူးမအဝင်ထွက်မလောက်ရတော့ညို့တေးအောင်ကြောက်နေအဲတေးအောင်ကြောက်နေပြီးတော့အဲ့ရက်နောက်နေ့ပြီးတဲ့အချိန်မှာ၅ရက်အချိန်ပေးမယ်ပေါ့၅ရက်အချိန်ပေးမယ်ဘမွားနေထွက်ချင်တဲ့လူတွေထွက်ဆိုပြီးတော့အဲအဲ့လိုပါသူကပြန်ပြီးတော့အချိန်မှာပြန်ပေးရပြီးရင်အဲဥစ္စာကိုသူကဒီအဝင်နာထွက်တာတွေကိုဝင်ကျင်တိုင်းထွက်ကျင်တိုင်းမလုပ်ခင်းနဲ့ဗျာပြောရမ်းကွာနိုင်ငံပိုင်မှာလဲဒီလမ်းပေါ်မှာကွာလမ်းကိုဟိုဘက်ထိတ်ဒီဘက်ထိတ်တန်ကျိုးတားပြီးတောက်ခတ်ရတဲ့အဆင့်ကိုရောက်သွားတယ်ကွာအဲ့တော့အဲ့မန်စီကလည်းဒါချင်းချောက်ထားနိုင်ပြီပေါ့နော်ချင်းချောက်ထားနိုင်ပြီအဲမန်စီကိုဒီလိုလှုပ်ထားနိုင်တာကဗမုံချင်းချောက်ထားနိုင်တာလည်းအတူပဲအခုဆိုအဲ့ဘက်မှာသုံးလုံးနေရအသုံးလုံးကအရက်မိုက်တယ်သူကမန်စီမျိုးသိန်းတိုက်ပွဲမဟဲအဲ့တိုင်းလာတာမန်စီမျိုးသိန်းတိုက်ပွဲမန်စီကိုထိန်းချုပ်ဖို့အတွက်ကိုဒါတော်တော်များများလှုပ်ထားပြီပေါ့နော်ဟိုတလောကတော့ဒါမန်စီကဒီရဲစခန်းနေပါလေဒါသူတို့ပြန်ရသွားရရှိအဲဒါမဲ့အခုထပ်ပြီးတော့ဒိုးနေတာရှိရပါတော့အဲ့တော့အဲ့ဘက်ကလည်းရှင်နေကောင်းအဲ့တော့အဲ့ဒီမန်စီပြီးွားရင်ဗမော်ဗမော်ရရင်တငယ်ချင်းဟာကာရတော့ကာရမှာဟိုကလေကာရမှာသူတင်တာလေကာရမှာအဲ့တော့ဗမော်နားမှာလည်းဟိုဗါလေဗလာမင်းထင်အမဟုတ်ဘူးမဟုတ်အဲ့ဒါမြကြီးနားမြကြီးနားနားမြကြီးနားအချင်းငါတို့ရေပြောလိုက်မှာဆရာကြီးမနေ့ကမြကြီးနားနဲ့ပတ်သက်လို့ဥမာဒေးရင်ဒီပါကျဲတယ်နော်ဒေးရင်ဒီပါကျဲတယ်အဲ့အချင်းနေပြင်ဒေးရင်ဟိုဘက်ကပါလေတေးဘက်ကပြန်ပြစ်တာတွေပါလေအစမြင်ရတယ်နော်အဲ့အဲ့ရလေးတစ်ချက်ဒီအခါမှရတာဟို3-1ဟွရွှေချောင်းမင်းဟောသူညာ7နာရီခွဲတော့ကကြသွားတယ်လို့တရင်ရမဟုတ်ရသွားတာရသွားတယ်ဟိုအပြီးပိုင်းတိမ့်ပိုက်လိုက်တယ်ဟိုတော်လိုက်ကြီးတပွဲတွေပြင်းပလိုက်တာပြီးပိုင်းတိမ့်ပိုက်အဲ့တိမ့်ပိုက်ပြီးတဲ့နောက်ပိုင်းမှာကျွန်တော်ဒီလမ်းပေါင်း၄ရင်ခွဲရနေပြီးတော့တော့ဝိုင်တွဲတစည်းတက်တယ်ပေါ့ဟောဝိုင်တွဲတစည်းတက်တယ်နောက်ဟိုကတရားဦးပေါ့တရားဦးလေးစိတ်ကနေဒီမှာစောဝန်တာပြီနှစ်စီးပေါ့နှစ်စီးတတုံနှစ်စီးတတုံပေါ့ပထမတတုံကတော့ပထမနှစ်စီးကတော့ညာ7နာရီနောက်ပိုင်းတက်တယ်ပေါ့7နာရီ54နောက်နှစ်စီးကတော့ကျွန်တော်တို့ဟိုပေါ့10နာရီနောက်ပိုင်းမှာတက်တယ်ပေါ့တက်တော့ဒီလိုက်စာဘက်ကဟိုလေးစောဝန်တာပြီတဲ့ဒီကြောင့်တိုက်ချက်မှုလုပ်တယ်လုပ်တယ်အဲ့လိုဒီကြောင့်တိုက်ချက်မှုလုပ်တဲ့ချိန်မှာပဲတရုတ်ကနေပြောပြန်ပြီးတော့ဒီစကားစလေးကိုတားမြင့်ပြီးတော့ပြစ်တဲ့ပုံစံမျိုးဖြစ်တယ်။ဟောအဲ့ဒါဆိုဆရာရ။ तू อ่ะအဲ့လိုမျိုးဒါနေမီကိုဖျက်ကြော်ပြန်တမ်းမယ်ဆို तू ခွင့်ပြုလာတောင်းရတယ်ဟုတ်တော့ဟုတ်တယ်တောင်းရတယ်နော်နိုင်ငံတကာနိုင်ငံကိုကျွန်တော်တို့ဟိုဖျက်ကြော်ပြန်တမ်းတာဆိုရင်တော့ဖျက်ကြော်ပြန်တမ်းခွင့်ပါမရှင်တင်ရတာပေါ့ပါမရှင်တင်လို့ရှိရင်လည်း तू
ဒီပါမစ်ရှင်ထဲမှာမှ reason of flight ပေါ့နော်ဘာ flight လဲ cargo flight လားအကြောင်းပြောပေါ့နော်ဟို medical flight စေကူတာပေါ့လားအဲအကြောင်းပြကြပါတော့ဘာလာလောက်တာလဲအဲ့ဒါမျိုးတွေတင်ရတယ်နောက်တစ်ခုက flight ဒီဟို flight plan တင်ရတယ်ပေါ့နော် flight plan ဟိုစေးမယ်ဆိုရင်လည်းနိုင်ငံတနိုင်ငံတွင်းထဲကိုစေးမယ်ဆိုရင်လည်း flight plan တင်ရတာမျိုးတွေလောက်ရတယ်ပေါ့အဲ့ဒါဆိုရင်အဲ့လိုပလန်တင်ရမယ်ဆိုတာအခုဒီအဆင့်ဒီလုပ်နေတဲ့စစ်တပ်ကကွန်တီကတိကိုတိမှာဟုတ်တိကိုတိမှာဟုတ်တိရဲ့သားနဲ့သူတို့တင်ရဲ့သားနဲ့တရုတ်ကလုံးဝမပေးတာလားမပေးတာအဲဟောနော်အဲ့ဒါစဉ်းစားကြရအောင်နော်အဲတရုတ်ကဒီကောင်းနေကိုလုံးဝဘာမှခွင့်ရင်မပေးတော့တာလားဒါမှမဟုတ်ရင်လေအဲ့လိုမျိုးမပေးတဲ့အချိန်မှာဒီလိုသွားပြင်ရင်သူတို့ပြစ်ခံရမယ်ဆိုတာကိုလည်းသိတယ်ဟုတ်တယ်ဟုတ်တယ်အဲ့လိုတိတိနဲ့အပြစ်ခံပြီးတော့လေမှုတွေကိုစတဲ့ပြီးတော့ဂျင်းနေချက်တဲ့အနေထားနဲ့လုံနေရတာလားအဲ့ဒါလေဒါစစ်တဲ့အတွက်ကတော်တော်လေးဟုတ်တယ်ဟိုအချိန်နေဆိုးသွားပြီဒါတော်လိုင်းဘက်ကကြည့်ပြီးတွက်ကြည့်ရင်ပေါ့နော်ဒါတဘာမှမဟုတ်ဘူးဆိုရင်ပေါ့နော်မနေ့ကလှမ်းပြီးတော့ပြန်ပြစ်တဲ့ဟာကြီးတွေ့ရနော်အဲ့လိုဟာမျိုးဆိုရင်ဒါနေရွက်ကိုဟိုသတွေးဆိုတာမျက်နှာကိုသတွေးနဲ့တွေ့ရမနေ့ကဘိုးပြောအဲ့လိုအချိန်နေမျိုးတွေဖြစ်သွားပြီဆိုလားသူတို့တွေခွင့်တောင်းတယ်ခွင့်တောင်းတာလောကတယောက်ကခွင့်ပေးဘူးမပေးဘူးမင်းတို့လုံနဲ့မရဘူးဒါလိုင်းပြစ်မယ်အဲ့ပုံစံမျိုးဒေချာသွားပါပေါ့နော်အဲ့ဒါဒါစစ်တဲ့အတွက်ကတော့တော်တော်လေးအချိန်နေဆိုးဟုတ်သူတို့ free လို့လည်းမရဘူးဒါပေမဲ့ဖြတ်ကျော်ပြန်တန်းခွင့်ဆိုတာကျွန်တော်တို့ခုနလုံးလက်နဲ့တည်တော့မှဟိုကာဂိုဖလိုက်ပေါ့နော်ကာဂိုဖလိုက်မှာပါဘာပစ္စည်းတင်มาလဲဒါမျိုးတွေလူစီအောင်ဖလိုက်မှာထည့်ရရအောင်အခုကလေကြောင်းတိုက်ခိုက်မှုလုပ်တယ်အတွက်ကြောင့်တရုတ်နိုင်ငံလုံးဝဖြတ်ကျော်ပြန်လဲခွင့်တရုတ်နိုင်ငံမှာဟိုပေါ့နော်ကျွန်တော်တို့မြန်မာနိုင်ငံအိန္ဒိရှေးနိုင်ငံမှာဟိုပေါ့ထိုင်းလိုတရုတ်တို့အိန္ဒိယတို့ဒါမျိုးတွေကလေကြောင်းတိုက်ခိုက်မှုလုပ်မယ်ဆိုရင်လုံးဝဖြတ်ကျော်ပြန်လဲခွင့်ရတော့လုံးဝပြီးလို့မရဘူးအဲ့ဆိုတငယ်ချင်းပြောလို့တမင်တသက်သတိခိုင်းလို့ကြီးလေမှုတွေစဉ်းစားရမှာလေမှုစဉ်းစားလေမှုကနေဆိုပြီးတော့ဟိုကျင်းတ်မနေနဲ့မင်းတို့ဟိုဘက်ကပြစ်ခံရတယ်မင်းတို့ငါးကောင်းမှာသိရမလားပြစ်မှတ်ကိုမထင်လဲရေးယူခံရအောင်ရေးယူခံအောင်ပဲပြီးညဘက်ကြီးတရားစားပြင်ခိုင်းနေတာဟိုတစ်ခေါက်ကလည်းဟိုဟိုညဘက်တစ်ခါမှမပြန်ဘူးဆိုတဲ့ကောင်းနေဆိုတိုင်ပတ်ပြီနော်အချင်းတရားအဲ့လိုဖြစ်သွားပြီးရင်အဲတကယ်ကျအဲ့ဒီအတွဲလိုက်ဒုံးတွေလည်းပြစ်အေးဟုတ်တယ်အတွဲလိုက်ဒုံးတွေလည်းပြစ်ဟုတ်တယ်အတွဲလိုက်ဒုံးတွေပြစ်တဲ့ဟာကလည်းအကယ်တမ်းပြောရင်တော့ဒီ3နှစ်တက်ပါတော့ရွှေညောင်မင်းရွှေညောင်မင်း3နှစ်တက်အဲအကြောင်းအရင်ပြောလိုက်ရွှေညောင်မင်း3နှစ်တက်ကရေရပြန်တဲ့အရာငါဃာကံမှာနေတဲ့အချိန်တုန်းကအဲဗျူဟာမှုနဲ့ဒီခုစာက21တက်မှမူဖြစ်နေရဗျူဟာမှုပေါ့နော်အဲတော့ဗျူဟာမှုဟာဒါတင်မင်းလက်နဲ့ငါအဲ့လိုဃာကံကနေပြီးတော့အမြဲတမ်းဆင်းပြီးတော့အဲမြေကြီးနောက်သွားသူကခေါက်သွားရိုက်တယ်ဈေးသွားဝယ်တယ်သူကတပတ်ကို3ရက်လောက်ဆင်းတယ်ဟောအဲရှင်းတန်းစကန်ကနေအဲ့လိုဆင်းတယ်ဟောဆင်းတိုင်းမှာဒီကစူးတတားကိုဖျက်ပြအဲကစူးစကန်ရှိတယ်ပေါ့နော်ဟိုနေ့ကကြောက်သွားအင်းက200လောက်ရှိတယ်မနက်ရအဲ့တော့အင်းက200မရှိဘူးအင်းက20လောက်ပဲရှိတာတကယ်ပြောတာ20လောက်ပဲထားနိုင်တယ်နေရဒါပေမဲ့ခုနလိုပေါ့နော်ဒီလိုမျိုးတွေဖြစ်လာပြီဆိုတဲ့အချိန်မှာအင်းက200လောက်တိုးထားပလိုက်တိုးထားပလိုက်တယ်သူတို့တိတယ်ကွာတိလာဘင်းခံရမယ်ဆိုတာတိတယ်ကွာပြီးရင်ကြောက်လန့်ပြီးတော့အဲ့လိုဟိုစကန်ထွက်ပြေးလာတဲ့ဟာတွေဒီစကန်ထွက်ပြေးလာတဲ့ဟာတွေအောက်တိုက်ခံရလေအဲ့ဟိုဟာဒီဂီတုံတို့ဆမားတို့ဂါကန်တို့အဲ့အဲ့တိုက်ခံရတဲ့ကောင်တွေအကုန်လုံးအဲ့လိုနေရာတွေမှာဆုတယ်3နှစ်တိလိုနေရာတွေမှာဆုတယ်58လိုနေရာတွေမှာဆုတယ်ဘာလို့ဆိုတော့ဘောဘောပဲပြန်လာလို့မရတော့ဘူးဘာလို့အဲ့လမ်းကြောင်းရွှေချောက်လုံးကဖြတ်တာပလိုက်တာအဲ့ကျတော့အဲ့ဘက်ဒီမှာသွားဆူတာပြောရရင်ကွာတိလာအဲ့ဟာတွေကကုတ်ကဲမှုကဗမုံပါဟောသူ့ရဲ့တက်မှာဗမုံပါဗမုံပါဟင်းခုနရှည်တန်းတွေကထွက်ပြေးသွားတဲ့ကောင်တွေကခုနလိုဈားတက်တွေမှာသွားနေနေရတာအဲ့ဟာရဲ့ဟွာကသူကခုနလိုတိုင်းကကုတ်ကဲတာအဲ့ကျစက21ကကောင်တွေကသူများနေရာကိုသွားရောက်နေရောဟာအဲ့လိုအဲ့လိုမျိုးတွေဖြစ်နေရဖြစ်နေတော့သူကတော်တော်လေးကိုအချင်းနေစိုးစိုးရွားဖြစ်နေတာကိုလူကိုတော့ပြန်မခေါ်နိုင်ဘူးအဲပြီးရင်ခုနလိုလာတိုက်မာကိုတည့်ရတဲ့အဲခုနလိုစိတ်တက်ပြက်တွေဆူလာတဲ့အင်းအား200ပေါ့နော်အဲ့200လုံးနဲ့လစ်သွားလစ်သွားဟုတ်လစ်သွားအင်းတော့20ပဲရှိတဲ့စကမ်းမှာအင်းအား200တိုးထားတာကဘာမှမတက်နိုင်ဘူးအဖွဲတွေကလုံးဝအေးစိတ်တရားနဲ့ပြင်းသွားပါတော့အဲတော့အဲ့ရနေဆက်လာမယ်ဆိုရင်ဒါရွှေချောင်းမင်းအခုနကခမရ3နှစ်တည်းအဲ့3နှစ်တည်းကငါအသေးမုန်းတာဘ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 ာဖြစ်လို့လဲဆိုငါတို့ကားကမှနေရတဲ့အချိန်ရွေးကောက်ပွဲလုပ်တဲ့အချိန်မှာအဲ့3နှစ်တည်းကိုသွားပြီးမဲပေးခိုင်းတာရှေ့တန်းကနေဩအဲ့ကားကအဝေးအဲ့ဂုံးချင်းဂုံးတက်အဲ့မှာရှိတဲ့စကန်အကုန်လုံးကကျောင်းတက်မှတက်မှလုံးကအဲ့ဘက်ဝင်ထွက်နေတယ်တက်မှတက်မှလုံးဆရာကြီးသူကရှေ့တန်းမှာရှိတဲ့အဖွဲတွေအကုန်လုံးကိုသူကအဲ့နေရာကိုသွားပြီးတော့ကိုတိုင်ကိုကြမဲပေးရမယ်ဆိုပြီးတော့အဲ့လိုစတန်ထွင်တာမရောက်လည်းဩအဲ့တော့ကဘွာမှုအဆပောက်ပွဲတာသိရမလားဟာငါတို့ဘက်ကငါအရင်တော့ဆိုရင်ဒါကြိုတင်မဲနဲ့ဟိုကလုံးကိုတက်ရောအဲ့လိုလှုပ်လဲမနိုင်ဘူးမနိုင်ဘူးအဲ့လိုလှုပ်လဲမနိုင်ဘူးကပောက်တီးကပောက်ချာတွေလောက်တယ်ကွာဒါခုနလိုဘဲလိုမဲပေးရမယ်လို့ဘာလို့များလဲ A1 နဲ့ Jaw1 နဲ့လာပြီးအဲ့တက်ထဲမှာငါတို့နေပူကြီးထဲမှာထိုင်ခိုင်းပြီးတော့တရင်နေကုန်ပေါ့ရှင်းပြပေးရရှင်းပြတာမဟုတ်ဒဲအေးကိုပြောတာဟဲ့အောင်တို့ကောင်တွေပြောလို့လဲနားလည်းမလဲဘူးဟဲ့အောင်ဘဲအယောင်မနှိမ့်ရဲ့ဘဲအယောင်နှိမ့်တို့ဘာလို့အဲ့လိုတွေပါပြစ်ကုန်တာအဲ့လောက်ထိလောက်တယ်မနိုင်ဘူးဒါအဲ့နေရာကိုသွားဖို့တော့ငါတို့ကဝေးရနေလာတာချင်းချင်းလာရတာတင်ရဩချင်းချင်းလာရတာလာပြီးအဲ့
ငါတို့ဒီတက်ကြီးကိုသွားပြီအဲ့တက်သုံးနှစ်တက်ကိုသွားပြီးတော့မဲပေးနေအချိန်မှာတခြားတက်တွေကငါတို့စကန်နေကိုတက်နေပြီလားတည့်ပြင်းငဘော်တွေအကြောင်းတည့်ရမလားပစ္စည်းတွေတားပြောက်လာလေတားပြောက်လာတယ်ဟုတ်တယ်ဟုတ်တယ်ကျောင်းဝဆရာရသွားကိုယ့်အနေကိုတပိုင်းတစ်နိုင်ပဲယူပြီးတော့မဲပေးဖို့ဆိုတော့သွားတော့ဘာပစ္စည်းမှမတည့်ဘူးရှင်းတန်းဆိုတော့ဗျာဆရာရဘာမှလည်းဟိုလိုမျိုးကြီးဟိုစိတ်လိကျသိမ်းလို့ရတဲ့နေရာမဟုတ်အဲ့တော့ကြပြန်လာပစ္စည်းပြောက်မှတားကြောက်အဲ့အဲ့ဟာရင်းနဲ့ဗျာစိတ်တွေတော့ကားတွေရောက်တည့်ရမလားပြင်းသွားရရနဲ့ပေးတာကွာဘယ်နည်းပဲချင်းပဲရက်ရောက်အဲ့လိုမျိုးတွေပေးတာပြီးတော့အဝေးတွေထော်ရတာကွာနင်းခီးနေရတာဆိုတော့အဲ့လိုမျိုးအဲ့တားပေါက်ွဲတားတော့သားထွက်အဲ့ကြောင့်မို့လဲဟိုအနီးအနီတွေပေးပြတာပြောအနီတွေနှိပ်ပြတာပြောအစိမ့်နဲ့မနှိပ်ပဲနဲ့အနီတွေနှိပ်ပြတာရှုံးတော့ကွာတရားရောပါလေအဲ့တက်ကြီးကအမြင်ကက်စရာကြီးတဲ့အဲ့လိုမျိုးအဲ့အဲ့ကြတော့အခုအဲ့တက်လေကြာသွားကြာသွားတယ်ရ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 သွားတဲ့အချိန်မှာလည်းအဲ့လိုပေါ့အများကြီးတော့စ조사ရတာပါနဲ့ညအောက်ကြီးကဒါတော့နေဖွဲ့လေအများကြီးတော့조사ရတာပါဒါပေမဲ့ရသွားပြီရသွားပြီဆိုတဲ့အချိန်မှာငါကပျော့တာပျော့သွားဆိုတော့ရန်အမြင်ကောင်းကောင်းတော့ပါတရားအဲ့တည်းမှာငါတို့ကောင်းကောင်းဘီချေခံအဲ့လိုမျိုးဆိုအဲ့အဲ့ဟာရသွားပြီဆိုတဲ့အချိန်မှာအခုဒါဝိုင်းပုံမှာရှိတဲ့58ပဲကြံတော့တိုင်းတက်ဟောတင်းတိုင်းတက်ဆိုတာမင်းသိရတယ်အေးခုနချင်းချင်းချင်းပြန်တက်တွေတောင်မှအခုလိုမျိုးလွယ်လွယ်ကူကူနဲ့ဖုတ်ခံနေရတဲ့အချိန်မှာတိုင်းတက်ပြောမနေနဲ့တော့ပြောမနေနဲ့တော့အင်အားလည်းမရှိဘူးဆရာဟုတ်တယ်အင်အားလည်းမရှိဘူးပြီးတော့ကျတော့သူတို့မှာပေါင်းပေးထားပါတယ်ဆိုရင်အင်အားတွေကစိတ်တက်ပြက်တယ်ဟုတ်ကိုစကန်တိုက်ခံလို့ပြေးလာတဲ့ကောင်နဲ့ဒီစကန်တိုက်ခံလို့ပြေးလာရကောင်နဲ့ကိုယောကာရကောင်နဲ့အဲ့လိုကောင်မျိုးတွေထားတာဖြစ်တဲ့အတွက်အဲ့နေရာလည်းမကြင်ကြမကြင်ရမကြင်ရအဲ့ကြတော့အဲ့ရလိုက်ပါတယ်ဆိုတော့ဟာဒီအကုန်လုံးကဒီဘက်တလိုင်းဘက်ကကြည့်မယ်ဆိုရင်တကယ်အားရစရာလေးကြည့်ပဲအခုဆိုရင်ဒါမြကြီးနားနေပြီးတော့ဒါခုနလိုအတွဲလိုက်တုံးနေဖြစ်တယ်ပေါ့နော်အတွဲလိုက်တုံးနေဖြစ်တဲ့အချိန်မှာတင်းချင်းစဉ်းစားကြည့်ပါအတွဲလိုက်တုံးဆိုတာကမြတ်ပြတ်မဲ့တေချာတဲ့နေရာကိုဖြစ်လို့ရတဲ့ဟာအဲအကြောင်းလို့တို့နောက်ဆုံးလိုက်စာနီးမှကြတယ်လိုက်စာနီးမှကြတယ်လိုက်စာဘက်ကိုပြစ်တယ်ပေါ့နော်အဲ့အချိန်ကြီးကဘာကိုထင်ဟပ်စီလဲဆိုတာဆရာရသူ့လူတွေကိုစစ်ကူပြစ်ကူပေးတာမဟုတ်ဘူးအင်းစိတ်တက်တကြွအောင်ဆိုပြီးတော့အဲချောက်ပြီးတော့ဟိုဘက်ကိုပြန်ပြစ်ပြနေတဲ့ပုံစံဖြစ်သွားမင်းတို့ငါတို့တက်တွေကိုလာတိုက်ရင်မင်းတို့စီကိုလည်းငါတို့ပြန်ပြစ်နိုင်တယ်ဆိုပြီးတော့လုတ်ပြတဲ့သဘောဖြစ်သွားတယ်ဒါပေမဲ့လည်းတက်ကြီးကပါသွားတယ်ပါသွားပြီပါသွားပြီဘာမှမတက်နိုင်တော့ပါပါပြီခုနောက်တစ်ခုကပြောချင်တာအဲ့မြကြီးနားမှာဆိုကင်းနေရောအဲ့တက်ဆွဲဒီ jet fighter ဟိုတက်ပြီးတော့လေကြောင်းပြစ်ကူမပြစ်နိုင်တဲ့နေသားမျိုးပေါ့jet fighter မပြစ်ဖဲတဲ့ခုနကဝိုင်လွဲအဆင့်လောက်လဲနံပေါင်းလေးစက်ကလေတက်ကနေပြီးတော့တက်ဖြစ်တာပေါ့နော်ဆိုတော့ jet fighter အဲ့တော့ကျွန်တော်တို့တရာဥပမဲ့တက်ပြီးတော့ပြစ်ရတယ်နေသားမျိုးတွေဟုတ်ချစ်ချင်းအဲ့တော့ကျွန်တော်တို့နံပေါင်းမှာစီလုံးတော့လေးစီလုံလောက်မှုရှိတာနေဩဟုတ်တယ်အားနေကောင်းနေတိုက်ပွဲကြာလာနေမြတ်ကောင်းနေနာကမဲ့ကွက်နာကမဲ့နာကမဲ့ကွက်တွေပေါ့နော်အဲ့ဒါတွေကိုကောင်းကောင်းဖြတ်တောက်ထားနိုင်လို့ကတော့ရှယ်ပဲဘိုးတွေမရောက်စေနဲ့ဘိုးတွေမရောက်စေနဲ့ဟုတ်တယ်ဟုတ်တယ်ဟိုဘက်တင်းရမင်းဒါကစားတနိုင်းတော့ပါဆိုကွက်ကွက်လေးပဲကျန်တော့မြကြီးနာကွက်ကွက်လေးပဲကျန်တော့ဗမောကွက်ကွက်လေးပဲကျန်တော့ကွာမင်းအဲ့အဲ့လိုမျိုးခြေနေတိဖြစ်သွားပြီအခုကအဲ့ဂျားထဲမှာအခုကဆိုဒါဒုတိယစီးလို့ပြောလို့ရတယ်ဘာလို့လဲဆိုတော့အဲ့ရှေ့မှာရှိတဲ့ခုနလိုဂါကန်တို့စမာဂီတို့အဲဝါရှောင်းပါညာအဲ့အဲ့လိုမျိုးဒါလဲလုံကန့်တော့ရန်ဆန်းရအဲ့ဟာတွေအကုန်လုံးရှေ့မြစကန်တွေအကုန်လုံးကုန်ပြီဒီဘက်စိမ့်လုံးတကြောဆိုအကုန်ပြောင်းရောယုံစိမ့်လုံးကြောက်စကန်အကုန်ကုန်အခုမိုးမောက်ကုန်ပြီးရင်ဟိုဘက်မန်စီဘက်ဆိုကုန်တော့မယ်ဟိုရှေ့မြဟာတွေအကုန်လုံးအဲဒီဘက်လာမဲ့စင်ကာဘက်ကဟာတွေဆိုကုန်အဲ့မျိုးဆိုအဲ့ညာလေးတွေကွက်ကွက်လေးပဲကျန်တော့လာလာတဲ့ဟာလုံးဝလှိုင်းလို့လာအဲလှိုင်းလို့ပြီးရင်ကြောက်ဖို့ကောင်းတာတနေရာတည်းကိုပဲဥတည်ပြီးတိုက်နေရမှာမဟုတ်ဘူးအဲအဲဖြတ်ပြီးတိုက်တာအဲဖြတ်ပြီးတိုက်တာအဲ့တော့ကျစစ်တပ်ကဟိုပါပေါ့နော်ဆက်ပြတဲ့လင်ပြောက်လို့ပဲဂျဘူးကဘာစစ်စင်နေမဲ့တုံးတယ်တုံးစရာလည်းအင်အားမှမရှိတော့တယ်တုံးစရာလည်းအင်အားမရှိတော့အဲအဲ့လိုမျိုးချင်းနေဆိုတော့ဒါဘာဖြစ်ဖြစ်အဲနေ့စဉ်နဲ့မြအောင်မြင်မှုသတင်းတွေကတော့တောက်လျှောက်ကြားနေရပါပဲအဲကျွန်တော်အဓိကတော့ကိုတက်နိုင်တာကိုလုံးကြမယ်အဲခုနလိုပေါ့နော်မြကြီးနားဆိုလဲကျွန်တော်ဘရိုးမှမထင်ထားတဲ့ဟာမထင်တော့ပြန်မြကြီးနားဆိုရယ်တိုင်းတက်မျိုးပါဗျာကျွန်တော်ပြောလေစိတ်တရားဆရှိထားတယ်အဲအဲ့လိုဟာမျိုးကိုခုလိုမျိုးဒါလာမင်းတင်တာဒီကပ်ပြီးတော့ပြင်းနိုင်နေတယ်ဆိုတော့ဟာကြီးကဒါတုံတုံဒါအောင်မြင်မှုတော့မဟုတ်ဘူး။ညပြီးတော့စစ်တပ်ကလည်းဘလောက်တောင်မှကြောက်ရလန့်အဖြစ်နေလဲဆိုတော့ခုနလိုပြစ်ကူစစ်ကူလည်းကောင်းကောင်းမပေးနိုင်တဲ့အပြင်ချင်းချောက်တဲ့အဆင့်လောက်ပဲဖြစ်သွားတယ်။ချင်းချောက်တဲ့သူ့လူတွေဆေးအားတက်ကြွအောင်လုပ်ပြတဲ့အဆင့်လောက်ပဲဖြစ်သွားတယ်။လေးနေဆိုရင်ဒါတောင်ကျင်းပျောက်ကျဲတွေဖြစ်နေတော့ကွာတရားမှမမြင်မဆန်းနေနဲ့ကွာတရားမှ။ဟုတ်တယ်။တုံးတာလည်းလက်နက်ကုန်သွားပြီ။အထွေလိုက် drone တွေပါတယ် UAV တွေပါတယ် drone တွေပါတယ်အမြောက်လက်နက်ကြီးအကုန်ပါတယ်ကွာ။အဲ့တော့အဲ့လိုတုံးနေပါတယ်ဆိုတော့ဂျားတွေကမှတစ်ခုပြီးတစ်ခု
ဒီစစ်တပ်ကဆုံးရှုံးနေရတာကသိအားရကြပေါ့ဒီကောင်းဒီလက်ထက်ကနေတို့ပြည်သူတွေပြန်ပြီးအာဏာမြန်မြန်ပြန်သိမ်းနိုင်မှာပဲအဆင်ပြေပါနှုတ်ဆိုမသိနိုင်ငံစစ်ဖြစ်ရင်ဒီအခြေအနေမျိုးဒီအဆင်တန်းမျိုးနဲ့ဘယ်လိုသွားပြီးကိုယ်နိုင်ငံကိုကာကွယ်မလဲပြောလိုက်ရင်တော့ကြီးကြီးကျယ်ကျယ်ကြီးတွေပြောနေပြီးတော့နိုင်ငံတော့ကာကွယ်မယ်ဆိုပြီးအแทဝင်သွားကိုယ့်ကိုယ်ကိုမနေကကာကွယ်တည်းခုဆိုရင်ဒါတို့ဘက်ကစနစ်တွေအရန်ကောင်းလာတယ် KIA ဘက်ကပေါ့နော်အာဗိုလ်ချုပ်ကြီးခွန်မော်ဆိုရင်ဒါစီဝေးတစ်ခုမှသူပြောတယ်သူပြောရဆိုဒီလူငယ်တွေကိုဖိတ်ခေါ်တာပေါ့နော်လူငယ်တွေပညာတတ်တွေလူငယ်တွေအဲတိပညာကျွယ်ဝတဲ့လူငယ်တွေအများကြီးလိုအပ်ပါတယ်ပေါ့နော်ဘာဖြစ်လို့လဲဆိုတော့သူတို့တင်းယူထားပြီးရဲ့နေမီဒေတာတွေမှာပြန်လဲထူထောင်ရေးတွေအုပ်ချုပ်ရေးကိစ္စတွေဒါမျိုးတွေလုပ်ဖို့တော့တေးကြတဲ့အကြောင်းပြန်မပေးတော့ဘူးဒါပေါ့ပေးစရာအကြောင်းရှိပေးစရာတေးကြတယ်အဲ့လိုမျိုးဆိုတော့အဲ့လိုမျိုးအစ်စင်နေသည့်စီစဉ်နေတာစီမံနေတာဖြစ်တဲ့အတွက်အရန်လဲစနစ်ကြတယ်အရန်လဲအားရကြကောင်းတယ်ပြီးရင်ဒီနေမီတွေကလုံးဝတကယ်ကိုလွှတ်မြောက်တဲ့နေမီတွေဖြစ်လာတယ်ပေါ့နော်ဖြစ်လာတယ်